အခုဆက်လက်ပြီးတော့မြန်မာနိုင်ငံနဲ့ပတ်သက်ပြီးကမ္ဘာသတင်းမီဒီယာတွေမှာဘယ်လိုများသုံးသပ်ရေးသားနေကြသလဲဆိုတာကိုကြည့်အောင်ပါဦးကျော်စံသားကမူရင်းအဘုံပြတင်ပြပေးထားပါတယ်ကုရပြောပြဖို့ရွေးချယ်ထားတဲ့သုံးသပ်ချက်တွေကတော့ကျက်2000နဲ့ငွေဆက်ကူသစ်တွေထုတ်ဝေတဲ့ကိစ္စနဲ့ပတ်သက်ပြီးဘယ်လိုအကျိုးသက်ရောက်မှုတွေစီနံကြလဲဆိုတဲ့သုံးသပ်ချက်အမေရိကန်ပြည်ထောင်စု NDAA ဘာမတ်အက်ဥပဒေမှာပြဋ္ဌာန်းထားတဲ့အကူအညီပေးမဲ့ကိစ္စတွေတကယ်ဖြစ်လာနိုင်ပါမလားဒီသားရင်းနိုင်ငံတွေမြန်မာအရေးကိုလိလူရှုံထားသင့်ဘူးဆိုတဲ့သုံးသပ်ချက်တွေပဲဖြစ်ပါတယ်ပထမဆုံးပြောပြခြင်းနဲ့အကြောင်းအရာကတော့မြန်မာ Honda is clueless on inflation မြန်မာစစ်ကောင်စီဟာငွေကြေးဖောင်းပွားမှုနဲ့ပတ်သက်ပြီးဘာလို့မှမသိဘူးဖြစ်နေရဲဆိုတဲ့ခေါင်းစဉ်နဲ့ American ပြည်ထောင်စု California တက္ကသိုလ်ဘောရပါမခမင်းမင်းဆိုတဲ့သုံးသပ်ချက်ကိုအရာဝတီမှရေးသားထားတာပဲဖြစ်ပါခင်ဗျာစစ်ကောင်စီဟာနေပြည်တော်မှာတိဆောက်တဲ့ဗုဒ္ဓရုပ်ပွားတော် PC ဂျင်းနဲ့စင်ဖြူရောဆိုရာရဲ့မွေးနေ့ဆိုပြီးကျက်နှစ်သောင်းနံကိုအကန့်အသတ်နဲ့ထုတ်ဝေပါတယ်။ကုံစည်နှုံမြင့်တဲ့စရာအကြောင်းမရှိဘူးလို့ဆိုပေမဲ့အခုတော့ကုံစည်နှုံတည်ငြိမ်ရေးကော်မတီကိုဖွဲ့စည်းနေရပြီဖြစ်တယ်လို့ဆိုပါတယ်။ပုံမှန်အဖြစ်အစိုးရကတန်ဖိုးမြင့်မာတဲ့ငွေဆက်ကူတွေကိုယနေ့ထုတ်ဝေတဲ့နေရာမှာအကြောင်းရင်းတွေရှိတယ်။ပထမတစ်ခုကတော့ကုံစည်နှုံမြင့်တက်လာပြီးတန်ဖိုးနဲ့ငွေဆက်ကူတွေအဆုံးမဝင်တော့လို့ဖြစ်ပါတယ်။ဒုတိယကမ္ဘာစစ်အတွင်းဂျာမနီနဲ့ဂျပန်နိုင်ငံတို့လိုပဲလုပ်ခဲ့ကြတယ်။အခုမြန်မာနိုင်ငံမှာကုန်စည်နှုန်းမြင့်တက်တဲ့ဆိုပေမဲ့၆ထီတော့မဆူလုံးသေးပါဘူး။နောက်တစ်ချက်ကတော့ဈေးကွက်ငွေလဲနှုန်းဟာဗဟိုပိုင်းရဲ့သတ်မှတ်ချက်ထက်အစာပေါင်းများစွာမြန်မာနေလို့ထွက်ရတာဖြစ်တယ်။ဆိုပေမဲ့ဒီကိစ္စမှာလည်းမြန်မာမှာ၆ထီမဆူသေးဘူးလို့ပြောပါရယ်။တတိယတစ်ချက်ကတော့တန်ဖိုးကြီးငွေဆက်ကူထဲမှာအတူတူရောပါနေလို့ဒါတွေကိုတရားမဝင်ကြီးညာပြီးတော့ထွက်ရတာဖြစ်တယ်လို့ဆိုပါရယ်။နံပါတ်၄တစ်ချက်ကတော့စစ်ဖြစ်နေစဉ်အတွင်းမှာငွေကြေးလိုအပ်နေလို့ဖြစ်တယ်။မြန်မာစစ်ကောင်စီဟာ MOGE မြန်မာရေးနယ်လုပ်ငန်းကနိုင်ငံခြားငွေတွေဝင်နေပေမဲ့ဒေါ်လာတွေကဆက်လက်လိုအပ်နေစေဖြစ်တယ်။ဝန်ထမ်းတွေကလာကပေးရငွေလိုအပ်နေတယ်။စီးပွားရေးတွေကျဆင်းနေတယ်။အလုပ်လက်မဲ့ဥယျာဉ်တွေပေါများလာတယ်။ဒါကြောင့်တန်ဖိုးကြီးငွေဆက်ကူတွေထုတ်ရတဲ့စစ်ကောင်စီအတွက်အဓိကအကြောင်းရင်းတွေဖြစ်တယ်လို့ဆိုပါရယ်။ကျန်နိုင်ငံတွေမှာတန်ဖိုးကြီးငွေဆက်ကူတွေထုတ်ဝေရင်တော့ IMF လို့ခေါ်တဲ့ကမ္ဘာငွေကြေးရမွေအဖွဲ့ရဲ့စီးမင်းစည်းကမ်းတွေကိုလိုက်နာပြီးတန်ဖိုးကန့်သတ်အချိန်တိုင်းတာတလသမုတ်သုံးလအတွင်းအဲ့လိုထုတ်ဝေရတာဖြစ်ပါတယ်။မြန်မာစစ်ကောင်စီကတော့နှစ်သောင်းတက်တန်ဝေကိုလူတယောက်သုံးရက်သာဝယ်နိုင်တယ်လို့ကန့်သတ်ထားပေမဲ့အရေးအတွက်ဘလောက်ကိုအချိန်ဘလောက်ကြာကြာထုတ်သွားမယ်ဆိုတော့ပြောမထားပါဘူး။အကန့်သတ်မရှိထုတ်လာတဲ့ဆိုရင်တော့ hyper inflation လို့ခေါ်တဲ့ငွေကြေးအဆမတန်ဖုန်းပွားပြီးတော့ကုန်စည်နှုန်းခေါက်ခွက်အောင်မြင့်တက်သွားနိုင်တယ်။လူလက်တန်းစားတွေအထူးသဖြင့်စည်ရသားတွေဟာအရင်ဒုက္ခရောက်မယ်။အာဆီယံနိုင်ငံတချို့ရဲ့ယင်းနှိမ့်နှံမှုတွေဟာလည်းရောနေကျဆင်းသွားနိုင်ပါတယ်တဲ့။နိုင်ငံတစ်ခုဖုံဖြူတူတက်ဖို့ဆိုရင်တည်ငြိမ်မှုရှိရမယ်။ငွေလဲနှုန်းနဲ့တည်ငြိမ်ရမယ်။လမ်းပန်းအဆက်အသွယ်စတဲ့အခြေခံအဆောက်အဦလည်းကောင်းရမယ်။လူကဥယျာဉ်ပညာတတ်ဥယျာဉ်ပေါများရမယ်။မြန်မာနိုင်ငံမှာပညာတတ်တွေဟာစေအုပ်ချုပ်ရေးအောက်မှာမနေကျင်ရဘူး။တည်ငြိမ်မှုဆိုတာလည်းပဲစစ်တပ်အုပ်ချုပ်မှုတွေမှာကလည်းမရှိမှမဟုတ်ဘူး။ဘူပန်းကြီးကဲတွေကလည်းအယီချင်းအင်မတန်နဲ့တယ်။သူတို့လုံတွေကဘယ်သူမှမတိုင်မြင်ဘဲနဲ့အပြော့တစ်မျိုးအလုပ်တစ်မျိုးလုပ်နေလေတော့ဒီစစ်ကောင်စီကိုပြည်သူလူထုကမယုံကြည်ကြဘူး။ဒါကြောင့်သူတို့ဆက်လက်အုပ်ချုပ်နေတဲ့ဖြားကတော့တိုင်းပြည်အတွက်အခြေအနေမကောင်းဘူးလို့ကယ်လီဖိုးနီးယားတက္ကသိုလ်ဘောရဗီရာပါမခမီမီအောင်ကသုံးသပ်ထားပါရခင်ဗျာ။Is Myanmar still hopeful about the NDAA Burma Act? NDAA Myanmar ဆိုင်ရာဥပဒေနဲ့ပတ်သက်လို့မြန်မာအတွက်မျှော်လင့်ချက်ရှိသေးရလားဆိုတဲ့ခေါင်းစဉ်နဲ့သုံးသပ်ချက်ကိုတော့ stimson.org မှာ Sydney Tucker နဲ့ Liam Benton တို့ရေးသားထားပါတယ်နော် Burma Act ကိုပြဋ္ဌာန်းပြီးတနည်းနည်းပါရှိလာသည့်အချိန် American ကအကောင့်ထဲပို့ဖို့ဘာမှဆက်လုပ်တာမတွေ့ရတော့ငါအရေးစိတ်ဝင်စားသူတွေစိတ်ပျက်နေကြပါတယ်တကယ်လို့ဒီအတွက်လှုပ်ဆောင်ဖို့ဆက်လက်ပြတ်ွက်မယ်ဆိုရင်အမေရိကန်ပေါ်မြန်မာလူထုယုံကြည်ကိုးစားမှုကြဆင်ပြီးမြန်မာဒေါ်လာရေးထိုင်းမိုင်းနာနဲ့အတူအနာဂတ်ဒီမိုကရေစီဆောင်ရေးအလားအလာကိုပါအဟံတာဖြစ်စေနိုင်ပါတဲ့အဲ့ဒီဥပဒေမှာမြန်မာဒီမိုကရေစီအင်အားစုတွေတော်လှန်ရေးသမားတွေကိုအဓိကအားတက်စီခဲ့တာကတော့ non lethal assistance လို့ခေါ်တဲ့လူသက်လက်နဲ့မဟုတ်တော့အကူအညီပေးမယ်ဆိုတာပဲဖြစ်ပါတယ်ဒါကိုမြန်မာအတွက်အဓိပ္ပာယ် prince ဆိုတဲ့နေရာမှာတောင်ယူကရိန်းကိုပြည်တဲ့အကူအညီနဲ့လုံးဝကွဲလွဲလျှော့ချထားပြီးပြည်ဖို့တောင်ပြက်ကွက်နေတယ်လို့ဆိုထားပါတယ်။ယူကရိန်းကိုပြည်တဲ့အကူအညီရဲ့တရားခံလောက်ကိုပြင်တောင်မှသူတို့အတွက်အထောက်အကူဖြစ်စေလိမ့်မယ်လို့မြန်မာတော်လှန်ရေးအင်အားစုကောင်းဆောင်တချို့ကပြောနေကြသလိုတချို့သောပညာရှင်တွေကလည်းအမေရိကန်ဟာတရုတ်ကိုထိမ့်ညှိနိုင်ရေးအတွက်မြန်မာနိုင်ငံမှာဒီမိုကရေစီစရိုက်နဲ့ civil society လို့ခေါ်တဲ့အရေးပါအသိုက်အဝန်းကိုကုနီယာမှာဖြစ်တယ်လို့လည်းပြောနေကြပါတယ်တဲ့
အမေရိကန်ကဒီအချက်ကိုထက်မတွက်သည့်တိုင်အောင်တရုတ်ဘက်ကတော့အမေရိကန်ရဲ့ NDA ဥပဒေဟာတရုတ်စစ်ကြီးဖြစ်တဲ့ဒီထက်မှမှဘာမအက်ကိုထက်သွင်းထားတာဟာသူတို့အဓိကချင်းကြမှုဖြစ်တယ်လို့မှတ်ယူနေရပါတယ်။ဒါကြောင့်လဲမြန်မာစစ်ကောင်စီနဲ့သံတမန်ဆက်ဆံရေးကိုအချိန်ဟုန်တုံ့ပြန်လာကြတယ်လို့ဆိုပါတယ်။အမေရိကန်ဘက်ကသာဒီ NDA ဘာမအက်ဥပဒေချက်မှတ်ထားတဲ့အတိုင်းအကူအညီမပေးဘဲနေရင်တော့သူတို့ရဲ့ဒေသရင်းပြိုင်ဘက်တရုတ်အတွက်တကားဖွင့်ပေးသလိုဖြစ်သွားလိမ့်မယ်။တရုတ်ဩဇာပုံမူကြီးထွားလာနိုင်တယ်။အမေရိကန်ကိုကမ္ဘာဒီမိုကရေစီကတင်စဉ်ဖြစ်မြန်မာပြည်သူတွေထင်မြင်ယူဆထားတာပြတ်ပြဲသွားလိမ့်မယ်လို့ဆစ်ဒနီတာကနဲလီယန်ဘွန်တန်တို့သုံးသပ်ထားကြပါခင်ဗျာ။မြန်မာဖြူရှာ is not a foregone conclusion ။မြန်မာအနာဂတ်ကိုယတိပြပြောလို့မရဘူးဆိုတဲ့အကြောင်းစနဲ့သုံးသပ်ချက်တွေကိုနောက်ဆုံးပြောပြလိုပါတယ်။လည်းကံဒီပခအကြောင်းပြောကြတဲ့အခါမှာစိတ်ကူးရင်ပန်းဆက်ချက်ဒါမှမဟုတ်ဖြစ်နိုင်ရည်ယူဆချက် hypothesis တွေနဲ့ပြောနေကြတာမျိုးဖြစ်သွားတတ်ပါတယ်။ဒါပေမဲ့မြန်မာပြည်သူ350ကျော်တို့အတွက်ဒီ2021ဆေးရနာသိမ့်ပြီးဖြစ်လာတဲ့ပြည်တွင်းစစ်ဟာအဲ့ဒီလိုသုံးသပ်ခံမှန်းရမယ်။ဘာသာရေးအကြောင်းအရာတရားမဟုတ်ဘူးဆိုပြီးတော့မြန်မာပြည်သူတွေကြုံတွေ့နေရတဲ့ပြဿနာမျိုးစုံကိုတဟာအာရှအဖွဲ့ဝင်နိုင်ငံတစ်ခုမှကြုံတွေ့နေရတဲ့ပြဿနာမျိုးဆိုပြီးတော့လေးလူစီထားလို့မဖြစ်နိုင်ဘူးလို့ဩစတြေးလျနိုင်ငံတက်စမီနီယာတက်ဇိုရဲ့နိုင်ငံတော်ဆက်ဆံရေးပါမခနီကလပ်စ်ဖရယ်လီယာသုံးသပ်ထားတာဖြစ်ပါခင်ဗျာ spistrategist.com အထုံးလုပ်ပြောပြမှာပါသုံးသပ်ရေအလုံးကမြန်မာနိုင်ငံမှာဆီယနာသိမ့်ပြီးဖြစ်ပေါ်နေတဲ့ဆင်မတိုးနမဆုအခြေအနေဟာအလင်းအမြန်ပြောင်းလဲဥမယ်မဟုတ်ဘူးဘုံမှုကြီးမြောက်နိုင်ငံစုလျောက်ခံတွေကအနာရှင်လမ်းကြောင်းကိုဆွတ်လွတ်မှာမဟုတ်ဘူးလို့ဆေးအုပ်စုစန့်ကျင်ရေးအင်အားစုတွေကလည်းစီမီပြင်းမှာအောင်ပွဲခံနိုင်လောက်အောင်အင်အားမကောင်းသေးဘူးလို့တညတညွတ်တည်းယူဆထားကြပါသလားလက်တကားနောက်ပဲကြည့်တဲ့ဒီလိုအမြင်မျိုးကမမှန်ကန်ဘူးမြမအကြက်တဲ့ကိုလုံခြုံရေးနိုင်ငံရေးစီးပွားရေးစာနာမှုယဉ်ကျေးမှုစတဲ့ရှုထောင့်မျိုးစုံကသုံးသပ်ဖို့လိုအပ်တယ်ဆိုပြီးလုံစင်တဲ့အချက်လက်တချို့ကိုသူကအကြံပြုထားပါတယ်နံပါတ်1အနေနဲ့မြမနိုင်ငံရဲ့ပြဿနာကိုအလေးနဲ့ထားပြီးစဉ်းစားဖို့လိုတယ်အခုလောလောဆယ်မှာတဲ့တခြားပူဆူလာတဲ့မပြတ်နာကင်တွေရေးအတွက်ဘုံသဘောတူညီရရှိကိုစောင့်ဆိုင်ရင်းအာဆီယံအဖွဲ့ဟာလည်းတဖြည်းဖြည်းပြုကွဲသွားနိုင်တဲ့အခြေအနေကိုရှိနေတယ်။ထိုင်း၊ဖိလစ်ပိုင်၊မလေးရှား၊အင်ဒိုနီးရှားတို့ဟာသူတို့နိုင်ငံမှာဒီလိုပြဿနာတွေကိုဘယ်လိုဖြတ်သန်းကြရသလဲဆိုတဲ့မျိုးကိုအခြေခံပြီးတော့မြန်မာပြဿနာမှာချင့်ကပ်မှုအစ်စ်တမျိုးကိုသူတို့အမှန်တကယ်ချမှတ်ဖို့လိုအပ်တယ်လို့ဆိုပါတယ်။ဒီလျှောက်တဲ့မြန်မာပြည်တွင်းစစ်ဟာ2021ဆေးရနာသိမ့်ပြည့်တဲ့နောက်လေလူစုထားလို့မရနိုင်တဲ့စာနာမှုပြဿနာမျိုးဖြစ်နေတဲ့မြောက်ကင်တွင်နိုင်ဖို့အတွက်နီးလန်းဆောင်ရမယ်။နောက်တစ်ချက်ကတိဘအကူအညီတွေရရှိနေတဲ့စစ်ကောင်စီကိုဖြုတ်ချဖို့မဖြစ်နိုင်သည့်တိုင်အောင်နိုင်ငံစိတ်ပိုင်းတော်တော်များများမှာဩဇာလွှမ်းမိုးမှုရှိနေတဲ့တော်လှန်ရေးအင်အားစုတွေကိုဘယ်ပုံပဲနည်းဝင်ရောက်ကူညီရမလဲဆိုတာကိုလည်းပဲတနည်းအားဖြင့်စဉ်းစားမှာဖြစ်တယ်။နောက်ဆုံးအနေနဲ့ကတော့နိုင်ငံရေးအခြေအနေဘယ်လိုပဲဖြစ်လာဖြစ်လာအရေးကြီးဆုံးကတော့ဆင်းရဲပြီးစောက်တရမရတဖြည်းဖြည်းဖြစ်လာနေကြတဲ့ပြည်သူတွေကြမ်းကြမ်းခံနိုင်ဖို့အတွက်နိုင်ငံတကာအစိုင်းအဝိုင်းကဝိုင်းဝန်းကူညီကြမှာဖြစ်တယ်။လွယ်ကူတဲ့ကိစ္စတော့မဟုတ်ဘူး။ပုံမတက်ကြွသောဒေသဆိုင်ရာဒီပလိုမစီချမှတ်ပြီးဆောင်ရွက်ဖို့လိုတယ်။ဆီယေပတိပခဟာမမျှော်လင့်တဲ့ဘက်ကိုဥတီသွားနိုင်တယ်ဆိုတာသတိထားပြီးတော့ဒေသဆိုင်ရာဒီအနေနဲ့ပူးပေါင်းဆောင်ရွက်သင့်တယ်။မြန်မာပြည်သူတွေအတွက်အချိန်ပိုပေးရမယ်လို့ပါမခနီကလပ်စ်ဖရယ်လီကသုံးသပ်ထားတာဖြစ်ပါခင်ဗျာ။ Good bye တော့ကလောက်ပဲဖြစ်ပါတယ်။နောက်ပတ်မှာဘယ်လိုများသုံးသပ်လာကြအောင်လဲဆိုတာကျွန်တော်စောင့်မျှော်လိုက်ကြပါသေးတယ်။အားလုံးကိုကျေးဇူးတင်ပါတယ်။